တပုံဘက်ကမသက်ပဲနဲ့စစ်တက်ကဘွားမှာတောက်နေရတာလေငါပဲတက်မတော်သားကြီးတော့ဝင်းရလို့ငါ့ကိုလာတက်တာရဲ့တင်လာမြတ်တယ်ဟေ့အောင်ရှင်းလားခင်ဗျားတို့ဒီလိုကောင်ဖမ်းကျင်သေးတယ်ဒါပန်းခီးပဲလို့ပြောမယ်ဘူးဘော်ကနေလူကရုံးနေနဲ့အဲအဲ့နေရာအလုံး200 300လောက်ချတာအဲအဲ့လိုမြေပြင်မှာကူပြစ်ကူပြစ်ပြစ်နေရတာအကြောင်းမရှိဘူးအဲအဲ့တော့ဒုံးနေနဲ့ခြားတဲ့အခါမှာဒုံးကိုကလုံးချင်းတွေကိုဒုံးနေနဲ့ခြားတာကနောက်မဆုံးတော့ဘာလုပ်ရမှာလဲ။အေးအေးဘာလုပ်ရမှာလဲ။အော်လည်းကြည်ရတယ်အပေါ်လည်းကြည်ရတယ်။အေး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 ။အောက်ကကြည်လည်းကယူဆိုင်တယ်အပေါ်ကဒုံးကိုလည်းကယူဆိုင်ရတယ်။အေးအဲ့တော့နောက်မဆုံးတော့ဘာလုပ်ရမှာလဲ။အေးဘာလုပ်ရမှာလဲ။အခုဆိုရင်ဂျရုတမ်တော်ကဆွမ်းကြီးတွေကိုအမေရိကန်ကပြည်သူတွေတောင်မှပါတယ်လေ။အားကြပြီ။ဟယ်လိုဟယ်လိုအားလုံးပဲမင်္ဂလာပါဒီနေ့ကတော့နော်ဒီမှာပေါ်မဆောပုံဟင်းနော်သူ့အပကဖန်းချင်လို့လောင်နေတဲ့ဗီဒီယိုဖိုင်ကိုကြည့်ကြည့်ရအောင် Let's go တပုံဘက်ကမတက်ပဲနဲ့စစ်တက်ကဘမ်းမှာတောက်နေရတာလေငါပဲတက်မတော်သားကြီးတော့ဝင်းရလို့ငါ့ကိုလာတက်တာရဲ့တင်လာမြတ်တယ်ဟေ့အောင်ရှင်းလားခင်ဗျားတို့ဒီလိုကောင်ဖန်းချင်သေးတယ်ဒါပန်းခီးပဲလို့ပြောမယ်ဒီတံဘောတို့ကြောင်မဲလေးတို့ဟိုကိုတို့ဆမ်ဆဲတို့30တို့ကျူဝေးတို့စရကုန်းတို့တတိပေးနေတာကျွန်တော်ပဲရန်သူရင်ကဘလောက်ရှိတယ်တပုံရင်ကဘလောက်ပါလဲဆိုတော့တတိပေးတာကျွန်တော်ဗျာကဲခါကျွန်တော်တော့ဘိုက်ရအောင်ရှိအောင်လားတကြက်ကြပြားမှမရမယ်နဲ့အဲ့ဒါကိုစစ်တက်ကကောင်တချို့ကောင်ကစော်ဖုံးလေးဆိုတဲ့ကောင်ဖမ်းကျင်သေးတယ်အဲ့တော့ပေါ်မာတာကိုဖမ်းချင်ကြတယ်နော်ဘာနဲ့ရှိမလဲတဲကလာလာတော်တော်ဘာနဲ့ရှင်းမလဲဟမ်အခုဒီနေ့စက်ကုန်းနေသိဘူးလေဘူးလေဘူးလုံးတစ်ထောင်ခမားတော့အကြတပတ်ကပြောမယ်နော်ခမားတော့ကျုပ်ကိုသဘုံလေးလာတတ်မှာ PDF လေးလာတတ်မှာသာတော့ခမားတော့စစ်တက်ကကျုပ်ကိုဘာအစားခွေပေးလို့ဟမ်ပလာတီနာပေါ်မှာအချီစားလောင်မယ်နော်ပေါ်မှာအချီစားလောင်ပြီစပါလေဆန်ဒေးဟွာကော်ဖီမီတုတ်တွေအချောက်ချမ်းတွေဟမ်ရံမောလူမန်းရရလူအကုန်လုံးတွေမမားရတဲ့အကုန်လုံးချိန်ပြီးတော့မှလစ်ဘော်ဒီနဲ့ပလေးတော်ဖုံးကတယ်ရီနော်ကုန်းတော့ကအကကုန်းစဲနှစ်သိန်းနဲ့တစ်သောင်ကိုဖုန်းကလည်းအကုန်လုံးစက်ကုန်းနဲ့သိန်းဆက်ချင်းသိန်းပေါ်ရှိတယ်ဟမ်မချစ်တက်မတော့မချစ်ပဲနဲ့လူမလားအေးနော်သူတို့ကတော့အေးတတ်မတော့နော်တတ်မတော့ကစစ်အစိုးရသူတို့ဟာသူတို့အစိုးရနော်မြန်မာနိုင်ငံတနင်္ဂနွေလုံးရဲ့ဘန်ဒါကိုခိုးတာနော်သူတို့ကဘာချောက်တော့ထူတာလဲနော်အေးရန်ပုံငွေမရှိတော့လူလားမသိဘူးနော်မြန်မာနိုင်ငံကိုပြည်ပရန်ကန်တဲ့ကာကွယ်မဲ့တတ်မတော်နော်အဲ့ဒါကိုအခုကပြည်သူတွေကတော်လှန်တယ်တဲ့နော်သူတို့မဘတ်ဂျက်မရှိတော့ဘူးထင်တယ်သူတို့အပအစားကုန်လို့နော်အဲ့တော့ဒီကောင်တော့ internet ရတယ်ပဲခင်ဗျားတို့ကဒီလိုကောင်ဖမ်းချင်သေးတယ်ဒါပတ်ပြည်ပဲလို့ပြောမယ်ပြောမလို့နာမဖမ်းတဲ့စားကြည့်ယောက်ျားချင်းရှင်းတတ်ပြလိုက်လို့ရတယ်ကွာဘောဘိုးကြီးဆိုတဲ့ကောင်ရှင်းလားတဘုံတရင်မဲတာငါပဲကွာအဲ့လောက်ဖော်မာတာတော့တုံးတယ်မောစံဟိုတုံးတယ်မောဟိုခေါ်မောကျူရင်းမောလွင်ကြီးမောအကုန်ပြည့်နေတဲ့တံပုံနဲ့ကြောင်မဲလေးမောတရကုန်းမဲမောတဘုံဘလောက်ကြီးရောက်နေပြီဆိုတာတရင်မဲတာငါပဲဘာလို့နေလဲမလို့ငါဟုတ်လားတန်းငါပြူးနေမှာနေတယ်မင်းတို့တဘုံဘက်ကကောင်းနေတော်ရလားပြည့်ပြည့်စုပြီးရောလားမရေတပုံဘက်ကမတက်ပဲနဲ့စစ်တက်ကဘမ်းမှာကြောက်နေရတာလေငါပဲရှင်းလားစစ်တက်ကကြောက်တာလေသူအဲအဲအဲလောက်ပေါ်မာတာနော်မင်းတို့ကွာမင်းတို့မလို့မင်းတို့ကောင်းနေမှာဟဲ့အောင်ဖယားကြီးစိတ်ကြီးတယ်ဆိုရင်ဟဲ့အောင်စော်ဘုံကြီးကိုစော်ဘုံကြီးစေတီရတော့မလို့တမ်းမရှိဘူးအေးဒါပဲဒါပဲခဲ့တော့ဒီတိုင်းကိုဆယ်ထားပေးလိုက်လာပါတဲ့တဲ့ချိန်မှာ၃နေပဲရမယ်ခေါင်းထဲမှာ၃နေနေလိုက်မယ်ရောအေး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 အ
ဖမ်းကြည့်နေတာကျွန်တော်မကြည့်သေးလို့ကျွန်တော်သိပြီလားအဲ့တော့ပေါ်မှာတော့သူတို့ဖမ်းကြည့်လို့ပေါက်ခွဲတာနော်လိုခဲ့တဲ့ကလာတော့တွေကျွန်တော်ဖမ်းကြည့်နေတာဖမ်းပါမယ်ဖမ်းပါတတ်တော့ပါလေဖမ်းပါ What the fuck ဖမ်းမယ်ကောင်လည်းကျွန်တော်သိတယ်ချင်းတယ်နော်တမတော်ခင်ဗျာကျွန်တော်တော့ချင်းမလားဟမ်အခုပြောပြီလေကျန်တော့ရရတဲ့တရေဆွေးဆောင်မရရတဲ့ခိုးခွာရတဲ့တရေကျူရရတဲ့တရေလွင်ကြီးရတဲ့တရေတရကောတဲ့ရလွင်ကြော်ရတဲ့တရေလေငါပေးတာကွာရောက်တီအန်တန်တရကောင်တွေကိုငါပြောတယ်စိရင်းကြီးဝပြီးပြောတာဟဲ့အောင်ငါပေးတာငါကံပြူးလေးမှနေတယ်မင်းတို့ငါ့ကိုရအောင်လားတဲ့မင်းတို့တိုက်ရင်အခါလိုက်မယ်တော့မင်းတို့တက်လို့ငါတက်မတော်ဘက်ကနေအားပေးတယ်တက်မတော်ငါဝင်းရတယ်တက်မတော်သားတွေကဝင်းရလို့ငါ့ကိုလာတက်လာတယ်သိရပြတယ်ဟဲ့အောင်ရှင်းလားသိပါသိပါအေးသိပါအဲ့ဒါစစ်သားကိုချင်းနေစိတ်ကွာမှတ်လားအမတ်ဒီကိုချင်းနေကိုဒီလိုင်းမော်တက်ပြီးအာမချောင်းနဲ့လိုင်းမော်တက်ပြီးအာမချောင်းနဲ့နော်โอเคအေးငါပုံလောင်တဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့ကြည့်ပြီးပြီအခုကတော့နော်ပေါကတော့လောင်းတဲ့ဗီဒီယိုဖိုင်ကိုပြန်ကြည့်ရမှာဖြစ်ပါတယ်နော်ပေါကတော့နော်ဦးသွေးတော်အခုဖြစ်ပြနေတဲ့အရာမှန်တယ်များအားလုံးဒီအေးခါတလေအောက်ကလူကြီးတွေအထက်ကိုလိမ့်နေတဲ့အတွက်ကြောင့်လိမ့်နေတယ်နော်အေးအေးဆိုကြပါစို့အေးအေးရန်သူအင်အားက50ဆိုလို့ငါရန်သူအင်အားက200 300ဆိုရင်50လောက်ပဲအထက်ကိုချုပ်တင်ပြတဲ့ဟာလေးအေးအေးဒါတော့သူတို့လိမ့်နေကြပဲနော်အဲ့စစ်ပွိုင်းမှာလည်းပေါဟုတ်ဘူးနော်လင်းနေကြပဲဘယ်ရွာမှာဒါမဲ့အဲ့အပအတွေကမတီးဦးလားမတီးဦးနော်ကျွန်တော်တို့ဒါမှန်လူတွေတောင်တိရသူတို့အမကထောက်ထားရေးတွေပါရရှိတယ်လေနော်သူတို့ကဘာမှမတီးဘူးအဲ့အပတွေကနော်ရန်သူအင်အားဘယ်လောက်ရောက်နေပြီဘယ်နေရာမှာရန်သူအင်အားဘယ်လိုရောက်နေပြီအဲခါတလေဟိုတလောဇော်ဘိုးဟင်းတို့တကားဇော်ဘိုးဟင်းတို့ပေါ့ကွယ်ဇော်ဘိုးဟင်းဆိုတော့ဦးတို့ကားတွေ့ဘူးတဲ့အဲအဲ့ဗီဒီယိုဖိုင်နော်အဲ့ကျွန်တော်တို့စိတ်မချပြီးတဲ့ဗီဒီယိုဖိုင်နော်ဒီနေ့ဒီပါလူလဲတမတော်ကိုချစ်တဲ့စိတ်နဲ့တမတော်ကိုတမလူလဲတမတော်ကိုထွက်တယောက်တမတော်ကိုချစ်တဲ့စိတ်နဲ့သူပြောတာပဲအဲအဲ့လိုပြောရင်သူလဲသူ့ကိုအန်တရရှိတယ်ဆိုတာတည်တယ်အဲအဲတနေ့သူ့ကိုအန်တရကရန်သူအန်တရမဖွဲနဲ့ကိုယ်စီကကိုယ်ထောက်ခံတဲ့အန်တရသူတို့စီရောက်လာမှာဆိုတာတည်တယ်အဲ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 ့လိုလိမ့်နေတာတွေကိုသူကတည်နေတယ်လေအဲအထက်ကိုလိမ့်နေညာတာတွေကိုသူကတည်နေတော့ပေါက်ကွဲပြီလေအဲအဲအဲမနာပဲဂျွာလေးကဦးသွေးတို့ကိုလည်းတရင်ပို့တာပဲအင်းဦးသွေးတို့ကိုတရင်ပို့တဲ့တရင်ပေးတယ်အာဘယ်နေရာမှာလူအင်ကဘယ်လောက်ရှိရဲဘယ်နေရာဦးသွေးတို့လည်းတချို့ပို့တဲ့နေရာတွေပို့တယ်ပေးတဲ့နေရာတွေကိုပေးတယ်အင်းအင်းအင်းနော်တူဟာတူတူဟာတူနော်ဦးစင်ဦးစင်ဟာပေးတဲ့နေရာတွေဦးသွေးတို့ကိုပေးကြတယ်အဲ့တော့လည်းဦးသွေးတို့တချို့ပေးတယ်အဲ့လူဦးသွေးတို့တွားပေးရကိုအမဦးသွေးတို့ပေးရကိုအမအင်းအဲ့သူပြောပြီနော်ဦးစင်းတို့သွားပေးတာကအမားတယ်နော်တခါလေလေးကျလူလူတွေအထက်ကဆဲမှာကြောက်နေတယ်အထက်ကမင်းတို့ဒါလေးမှာအသုံးမချဘူးလားဘာညာပြောမှာပဲကြောက်တယ်အဲတကယ်ဆိုအဲ့ဒါကအထက်ဖာအော့ဖီဆိုလဲအဲ့ဒါနော်အဲ့ဒါဟုတ်တယ်ပေးလာမပေးတာအမားသာဒီဖြစ်မြဲမြေပြင်မှာဖြစ်ပြက်နေတဲ့အမှန်တရားတွေကိုတခါတလေကျခင်ဗျားတို့ပြောမယ်နော်ရှေ့တန်းမှာတိုက်နေတဲ့တမတော်ရားတွေမှာအပြည့်မရှိဘူးအပြည့်မရှိဘူးအဲတခါလေးတွေးကြောက်လိုက်တာတခါလေးဖြစ်တာသူတို့ခံစားချက်သူတို့ပဲသိเออตาเวลิงาปอกเยตะคาตะลียันดูเยเล่นเนี่ยกะตะแกตุตุเสียเล่นเนี่ยเตียเล่นเนี่ยอหองนี่ผิดคาลิพี่ลูกจีมะถั่วแต่ตะนักกะชี้เจ้าเออๆๆเอออะปาเล่นเนี่ยตาดีตะกะบาลูไม่เปียวไหนน่ะแกอู้ซึนโนกะเลีสิอู้ซึนโนเลยเว้ยตะคาตะลีพี่ลูกสิดิเลยคาลิชี้ด้านตัวดาดิเออโหบะกะสไนเปอร์รุပြလိုက်လို့ကျဘောင်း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 နဲ့ချလိုက်တယ်ဟာအဲဒါပဲပြောချင်တာကဥစဉ်တော့ဘောင်းပြန်ဖြစ်နေတယ်ဆိုတော့အနေထားတစ်ခုပေါ့နော်ဘောင်းပြန်ဖြစ်နေစီလက်နဲ့ချင်းကောင်းတဲ့ကိုယ့်ဘက်ကလည်းအခါလေကိုယ့်ဘက်ကသူတို့ဘက်ကခမနော်ဒုံးကိုကာကွယ်တဲ့အနေထားတစ်ခုတော့မှဥကိုစီကဒုံးကထွက်လိုက်လို့ရှိရင်အဲ့ဒီတုန်းကသူတို့ဂျမားရင်နဲ့ဘိုင်းနဲ့ကာထားလို့ရှိရင်ဟိုဘက်ရန်သူဘက်ကိုမတိုးတဲ့အရာကြီးတော့ရှိတယ်အဲအဲအဲဒါပဲဒါပဲဟိုဘက်ကဂျမားကာထားလို့ရှိရင်ဟိုဘက်ကရန်သူတို့ကတိုးတယ်เออๆๆจ้าจ๋าละตาอุซึนโนสีมาไอ้หาริโหมะโต้နိုင်နေတာနေမရှိတာမောအကုန်ရှိရဲ့အဲ
ไอ้ตะเกียงเราชี้เนี่ยตัวเราอป่าดีกันเนาะตัวเราก็ตัวเราก้าคอยพอเนาะเนบีโตผิดผิดตัวเราชี้เนี่ยมาไปท้ามาเนาะขมย่าเราก็เป้มาหมอกปูขมย่าเราก็เตยไข่น่ะเนาะอลกาอลกาเตยไข่น่ะขมย่าเราอ่ะมาตีอูเสร็จบ่มาจ่าเนาะไอ้บ่มาดีกันเนาะไอ้มีน้องไทยกู မကောင်းဘူးစစ်အစိုးရမကောင်းဘူးအခုဆိုတော့သူတို့နိုင်မှာမဟုတ်ဘူးဆိုတာတည့်ရတာနဲ့နော်တည့်ရတာနဲ့အမှန်တရားကိုလက်မခံနိုင်တာကဘောမရရဲ့အကြီးဆုံးအားနဲ့ချက်ပဲနော်အမှန်တရားကိုလက်မခံနိုင်တာကသူတို့ရဲ့အားနဲ့ချက်ပဲနော်ကျွန်တော်ဘောမရရဲ့ဗီဒီယိုတော်တော်များများကြည့်ကြည့်ပြီးပြီနော်သူတို့ရဲ့အားနဲ့ချက်ကဒါပဲ လေငါးဆယ်တက်တဲ့ဒုံးလေးလည်းရှိတယ်မရှိတာဘူးရှိတယ်မရှိတာဘူးဦးသင်းကမရှိတယ်အေးရှိတယ်ဘာကြောင့်မတုံးတာလဲအေးဘာကြောင့်မတုံးတာလဲအမတိုက်ချင်တော့ဟာအေးစစ်စစ်ရှမ်းပြည်နယ်မြောက်ပိုင်းကြီးကိုပေးလိုက်တော့မယ်အေးဟုတ်ပြီအဲ့လိုပေးပါဆိုတော့ကိုတမတော်ဓာတ်ကြီးကိုခေါ်ပလိုက်အေးတမတော်ဓာတ်ကြီးခေါ်ပလိုက်ဘယ်လိုပြန်လာကြတော့အေးကျောင်းမှာဘာတပိစရာလဲကျောင်းမရှိတိုက်စရာလဲကျ
ตัวบ้าอีเลยชั่วเราใส่ว่าเลยหรือว่าจะเลยเออใส่ว่าเลยสิมาอเมริกาเลยสิมาเออๆจนเราตีนาใส่ว่าหมอกผู้ใส่ว่าหมอกประมาณเตียก็เปียวล่ะเนาะใส่ว่าอีเลยสิมาอเมริกาอีเลยสิมาเออตะชู่พั้นขันไล่ได้บุมูเพยดิผิดลูกผิดเออเนาะအဲ့လိုပြောလို့မျိုးတစ်ခါတလေရန်တုလက်ထဲမှာရောက်သွားတယ်မပြုံးကျင်ပဲနဲ့ပြောရတာလည်းရှိတယ်မမဲကျင်ပဲနဲ့မဲရတာလည်းရှိတယ်အဲဒါတော့မဖြစ်နိုင်ဘူးနော်သူတို့ကနော်အရန်ပြောတယ်အရန်ပြောတယ်အေးသူတို့အေးစိတ်ထွက်ပြန်မနော်အေးသူတို့ခိုးထုံတဲ့နေရာကောင်းတယ်လို့ပြောတဲ့နေရာထဲမှာဟုတ်ဘူးတခြားဗီဒီယိုဖိုင်ဒီနော်သူတို့မမြင်လို့လားမသိဘူးကြည့်လေသူတို့ကြည့်မှမဟုတ်ဘူးကြည့်ရဲမှမဟုတ်ဘူးတခြားဗီဒီယိုဖိုင်တွေခဏခဏထွက်လာတယ်အေးအင်တာဗျူးမဟုတ်တဲ့တခြားဗီဒီယိုဖိုင်တွေနော်သူတို့ကအရန်ပြောတယ်စိတ်တန်းပါဟုတ်အရင်တော့ကျွန်တော်တင်ပြီးပြီးအဲ့ဗီဒီယိုဖိုင်ဆိုတာမှန်တီးနော်ဆော့ဆော့ကလေးကျွန်တော်လက်နဲ့ချဖို့ပဲနော်အဲ့လိုတော့သူတို့ပြောကြတယ်နော်အများကြီးနော်ဦးဇင်းတို့တက်လို့ရတယ်တချို့ဟုတ်လားတချို့ဦးဇင်းတို့ရှေ့တန်းမှာဖန်ခံလိုက်ရတဲ့တွေလည်းရှိတယ်ဟုတ်လားစစ်ဖြစ်တာကတော့ရန်လူဘက်ကလည်းတောင်သားကကြတာလေးအများကြီးရှိတယ်။ဥပမာဆိုကြပါဆိုဗျာ။နောင်ချိုဘက်။ရန်လူဘက်ကအတုံးလိုက်တက်လိုက်တိုင်းလေးအများကြီးရှိတယ်။အမလေးဒီမှာအတုံးလိုက်အတိလိုက်နော်။အဲစောပုံဟင်းပြောတာဘောဆိုးတယ်နော်။တထောင်းထထောင်းတုံထောင်း။အဲ့လောက်ချာတော့ PDF ကုန်မှာပါနော်။ PDF ပက်မှလည်းကြတာရှိတယ်။ဒါပေမဲ့အဲ့လောက်နော်သူတို့ပြောတယ်လို့တထောင်းထထောင်းတုံထောင်းမဟုတ်ဘူး။မရှိဘူးပုံရှိတယ်။ကျွန်တော်တို့ PDF ကြားတည်တယ်ကျွန်တော်တို့တည်တယ်ကျွန်တော်တို့တည်တယ်နော်ကျွန်တော်တို့တည်တယ်ဒါပေမဲ့သူတို့ပြောတယ်လို့တထောင်နှစ်ထောင်သုံးထောင်အဲ့ဒါအဲ့တော့မကြဘူးနော်အဲ့ sit boy ပဲလေတယောက်တစ်ယောက်ကတော့ကြားမှာပဲဒါပေမဲ့ sit အဲ့ sit တာတော့တော့မများဘူးဟောတန်းဘုဘက်မှာဖြစ်သွားလဲကိုယ့်ဘက်ကကြားလာရှိလို့ရန်သူဘက်ကကြားသွားတာကြီးလဲအများကြီးတယ်တဦးနဲ့တဦးကဖမ်းအနေနဲ့ပေါက်နေအောင်မလွတ်လပ်ကြီးနဲ့အကုန်လုံးနဲ့ပြည့်နေ။အေး။ဒါတော့ဟုတ်တယ်လေ။တခါတလေကုဘက်ကခက်စစ်နဲ့ပြည့်တယ်ပြည့်တယ်ဟိုဘက်ကတက်လာတယ်နောက်ဆုတ်လာတယ်။အဲ့ဒီနောက်ဆုတ်လာတဲ့သူတွေညံ့လို့မဟုတ်ဘူး။အေး။အေး။နောက်ဆုတ်လာတဲ့သူတွေအသုံးမကျလို့မဟုတ်ဘူး။အေးအခုအဲ့စမ်းရောက်ဖက်မှာနောက်ဆုတ်လာတဲ့လူတွေလည်းညံ့လို့မဟုတ်ဘူး။နော်ညံ့လို့မဟုတ်ဘူး။ Okay okay ။ခဏလို့ကြည့်လိုက်ပါ။အေး။နော်ပေါက်ကိုတော့ဟုတ်မဟုတ်ကိုခင်ဗျားတို့နားထောင်ကြည့်လိုက်အေးအဲ့ခင်ဗျားတို့ပြောတာအေးငါထောင်စားနေနားလည်မှာမဟုတ်ဘူးနားလည်မှာမဟုတ်ဘူးသူတို့မှာကိုယ်ပိုင်အတွေ့အခေါ်မရှိဘူးပေါ်ကနေလူကရုံးနေနဲ့အေးအဲ့နေရာအလုံး200 300လောက်ခြားတာအေးအဲ့လိုမြေပြင်မှာတူပြစ်ကိုပြစ်ပြစ်နေရတာအကြောင်းမရှိဘူးအေးအဲ့လိုရုံးနေနဲ့ခြားတဲ့အခါမှာဒုကကိုလုံးကျင်းနေကိုရုံးနေနဲ့ခြားတဲ့အခါနောက်မဆုံးတော့ဘာလုပ်ရမလဲเออๆๆปาดุกยามาเลยอ่ะพอแล้วจีอ่ะเออๆๆๆออกก็จีแล้วก็ยูใส่อ่ะพออ่ะร้องหมดแล้วก็ยูใส่อ่ะเออแล้วน้อมมาสอดต่อบาลงมาเออปาดุกยามาเลย
မသေးသေးရင်တော့ချိန်မွေးပြန်လုပ်လို့ရတယ်ဗျာပြန်ချလို့ရတယ်ဗျာအဲဆိုနောက်ကစီမံလဲသူကဟုတ်ပြီဟိုဘက်ကရုံးနေနဲ့ချနေတယ်အပေါ်ကနေတော့ဘယ်နှလုံးချပြီးစက်တွေနဲ့တော့ပေါက်နေတာပဲစက်တွေနဲ့တော့ပေါက်နေကြတယ်စက်တွေနဲ့ပေါက်နေအဲဆိုစက်တွေနဲ့ပေါက်နေလို့ရှိရင်ဘာဖြစ်လို့နောက်ကနေစစ်ကူကကြကြတာကောင်းငယ်ကနေမလာနိုင်တာလဲဘာဖြစ်လို့ရုံးနေနဲ့ကိုယ်စီမံလဲရှိတာပဲဒီရုံးနေနဲ့ပြန်ရင်ဘာဖြစ်လို့အဲ့တစ်ဖက်ကပြန်မချနိုင်တာလဲသူတို့လောက်နေပြီနော်ဟုတ်ပြီကိုယ်စီမံမရှိဘူးဆိုရင်လက်ခံတယ်ဦးဇင်းတို့ကိုယ်စီမှဒါတွေအကုန်အဆုံးရှိတယ်ဆိုတော့လေဦးဇင်းတို့တည်တယ်လောက်တည်တယ်အင်းရှီယောရှီလာမတည်ဘူးနော်အေးဂျပူအဖွဲ့ရေကတော့ခိုးဖို့ပဲတည်တယ်ဆိုတော့အေးနိုင်ငံတော်ဘတ်ဂျက်အေးစစ်မှတုံးမဲ့ဘတ်ဂျက်တည်ကသူတို့ခိုးကုန်ပြီလားမတည်ဘူးနော်ရှီချင်မှလည်းရှီမယ်ကျွန်တော်ကတော့ရှီမယ်လို့မထင်ဘူးသူပြောတယ်လို့ပဲနော်ရှီရင်သူတို့တုံးမှာပဲအဲ့အဖြေကသောသူကဦးဇင်းပထမဆုံးပြောခဲ့တဲ့အဖြေပဲပြီးရင်တော့ဟိုတခါကျွန်တော်ဒင်းပီပီအေဗီဒီယိုဖိုင်သူတို့အေးဘယ်အပြည့်တုပြည့်တုစီလည်းမတည်ဘူးနော်သူတို့ဒရုန်းနော်တယုတ်နိုင်ငံမှာအစုပလုံနဲ့စီသူတို့ပိုက်ဆံတဲ့သူတို့ဝေးတာအပအစီမှာဒရုန်းတွေရှိသူတို့ဝေးစရာမလိုဘူးလေနော်သူတို့မှမရှိဘူးထင်တယ်မရှိဘူးထင်တယ်သူတို့ခေါ်ကုန်ပြီနဲ့တူတယ်ဘာဖြစ်လို့အထက်ကိုအထက်ကိုရောအမှန်တရားတည်ပြရလားရန်သူရဲ့အင်အားမြောင်များစွာဘလောက်ရှိရဆိုရောအထက်ကိုအမှန်တရားတင်ပြတယ်လားတိုင်းမှုတွေစီကိုတင်ပြတယ်လားစစ်တမ်းကြီးကျုပ်တွေစီတင်ပြလားအေးဟုတ်ပြီနေပြည်တော်ကကျုပ်တွေစီနေပြည်တော်ဆင်းရဲရရှိတွေစီအကုန်လုံးတင်ပြကြတယ်လားအေးဒါပဲဒါတွေကိုတင်ပြကြလားအေးအခုဆိုရင်ဂျရုတမ်တော်ကဆောင်းရင်းတွေကိုအမေရိကန်ကပြည်သူတွေတော့မှပါပဲအားကြနေဒါတော့နော်ဒါတော့ LK ရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်သူ့ရဲ့အတိလုတာကိုဆရာကြာလွန်လို့ကျွန်တော်ကပြန်လည်မျှဝေတာနော်ဒီဗီဒီယိုဖိုင်ကကျွန်တော်တင်ပြီးပြီဒါမဲ့ LK ရဲ့နော် LK ရဲ့ဗီဒီယိုအတိလုတာဆရာကြာလို့ကျွန်တော်ပြန်လည်မျှဝေတာဖြစ်တယ်ကြည့်ကြည့်ရအောင် Let's go အော်ရှင်းအောင်ပြောရမယ်ဆိုတော့တပ်မောက်ကောင်စီဦးချုပ်ကလာရှိုးကိုသွားတာကစစ်ကောင်းဆောင်တပ်မောက်ကောင်းဆောင်အနေနဲ့သွားတာအဲဟဲ့လားနိုင်ငံရေးသမားစိတ်ပေါ့ဗျာနိုင်ငံရေးသမားဆိုတော့အများကြီးဖြစ်တွေ့ရတော့အများကြီးပါပဲအဲ့တော့အဓိကတော့ဒီဒေတာတင်ရင်အတွက်အဲ့ဒီစိတ်နဲ့သွားတာအေးအဲ့ဒီစိတ်နဲ့သွားတာတချို့ကြီးခါမှပြင်စတိုထိုးတာတော်တော်လေးကိုမြင်ရမြင်ခဲ့တဲ့ကိစ္စပဲတကယ်ကျွန်တော်တို့ကတကယ်ဟလာအဲ့ဒါကျွန်တော်ပြောပြီးပြီနော်သူ job လို့ခါကြမှာတနာတော်ရဆုံးမှာသူနဲ့စောပုံဟင်းဆိုတော့ကုံယူကြရတယ်နော်အေးဆက်ကြည့်ရအောင်အဲ့ဒီစစ်မြေပြင်ကိုသွားပြီးတော့ကုတ်ခဲရတဲ့တတ်မော်အကြီးကြီးတယောက်နေနဲ့သွားတာဗျအေးပြင်စတိုခါကြထိုးပြီးလာရှိုးကိုသွားတယ်လေမီတင်ရင်အေးချဲ့ရင်းနဲ့ဒီရဲ့ပြန်လာရင်ကိုစီမံပေးမယ်ဆောင်ရွက်ပေးမယ်လို့ပြောခဲ့တယ်။ဟုတ်တော်ရှင်မဟုတ်တော်ရှင်ပြောမိတာပဲ။ပြောမိတာပဲ။အော်စုခဲစီမြဲစီပေါ့။ပြောနေလို့ညီတယ်ပေါ့ကြံဖန်ပြီးတော့ဘောမခဲ့ရတည်တယ်။တချို့ဆိုလို့ရှင်ဒီတနက်လေးခါချထိုးတာကိုပဲကြီးကြီးကျယ်ကျယ်တရဟန်းတနားကြီးနေဘုန်းတော်ဝဲကြတည်တယ်။ခါဘောမရိကတော့သူတို့အချင်းချင်းကိုက်ကြတယ်ခုချင်းအများကြီးပဲနော်အများကြီးပဲ။အမပြင်စတိုထိုးတာတော်တော်လေးကိုမြင်ရမြင်ခဲ့တဲ့ကိစ္စပဲ။တကယ်ကျွန်တော်တို့ကတကယ်ဟလာဒီစစ်မြေမြင်ခဲရမှာပေါ့အရင်တုန်းကဒီမိုကရေစီခစ်လေနော်အရင်တုန်းကအဲ့ဒါမျိုးမတော်ဘူးပြည်ပြုံသွားပြီးကုတ်ခဲရတဲ့တတ်မလို့အကြီးကြီးတောင်နေနဲ့သွားတာဗျအင်းဟာပြီးွားရင်ကျွန်တော်တိတ်ပြီးတော့လင်းနေဖို့ကောင်းတာကတိတ်ပြီးနှံနေတာကနိုင်ငံဝန်ထမ်းတို့တက်ချုပ်ကြီးဂရီပေးခဲ့တယ်အဲ့ဒီဂရီတော့ကျွန်တော်မပြောတော့ဘူးနံပါတ်1စစ်ဆောင်ပြည်သူတွေနဲ့တက်ချုပ်ကြီးတွေ့တဲ့အခါမှာစစ်ဆောင်ပြည်သူတွေတောင်းဆိုတယ်လက်ရှိအခြေအနေပြည်ငြိမ်းလုပ်ပေးဖို့ဒီစစ်သွေးကြွားတွေကိုနှိမ်နှင်းပေးဖို့စော်ပေးဖို့အဲ့လိုတောင်းဆိုခဲ့တယ်အဲ့တော့တက်ချုပ်ကပြည်သူတွေတောင်းဆိုတဲ့ဟာကိုသူနားထောင်တယ်ပြန်ပြီးတော့ဂတိပေးထားခဲ့တယ်အဲ့ဒီဂတိတွေကအဲ့ဒီဂတိကကျွန်တော်တို့ခင်ဗျားတို့လိုချင်တဲ့ဂတိပါပဲဒါပဲအဲ့တော့များမကြမီရပ်ပိုင်းဒီမှာအဲ့ဒီဂတိနဲ့ပတ်သက်ပြီးတော့ခင်ဗျားတို့မျက်ဝါးထင်နေမြင်ရတော့မှဖြစ်ပါတယ်သူအဲ့လိုသွားပြီးတော့ပြီးတော့ဖော်ရှိုးလို့ပြီးတော့24နာရီတောင်မပြည့်သေးဘူး။လာရှိုးနဲ့9မိုင်ပဲဝေးတဲ့အင်းနိုင်ရွာကိုတင်းနီလာရေးဖွဲ့ကလာတိုက်သွားတယ်။တင်းနီလာရေးဖွဲ့ကလာတိုက်သွားတယ်။အော်ဒါအလင်းငိုက်ခံလိုက်ရတယ်။နားလည်ပေးလို့ရတယ်။ဒီရွာကိုဒီလိုလာတိုက်ပြီးဆိုရဲဒီကောင်းဒီမှာဒီလိုရေးပဲချက်ရှိရဲ။ဒီအင်းနိုင်ရွာကအင်းနိုင်တရာဒီတော့လာရှိုးနဲ့မန္တလေးကိုမပူတူနဲ့နော်မပူတူနဲ့အဲ့ပတူလေကျောစောဦးကအတိုင်းအဖောက်အရန်ညီတယ်နော်အတိုင်းအဖောက်ညီတယ်အဲ့ဒါကြောင့်ဒီဗီဒီယိုကိုပြန်လည်မျှဝေတာဖြစ်တယ်နော်ဆက်သွယ်ထားတယ်အဓိကလမ်းဖြစ်တယ်လို့နော်အခုလက်ရှိစီးရဲတင်းမာနေတဲ့နံပါတ်2နော်အခုလက်ရှိစီးရဲတင်းမာနေတဲ့နော်တီအယ်လေးလို့တင်းနီလာရေးလို့တောင်းကျန်းနေတဲ့နံပါတ်2နက်ဆန်နဲ့
ซะตวยถ่าเลยอดิก็ฉะๆๆเลยแลนดราตะคู่ဖြစ်တယ်เนาะအခုဆိုလို့ရှင်ဒီနာမည်တူဆိုလို့ရှင်เนี่ยတင်းလာရတင်းသွားပြီနက်ဆန်ဆိုလဲတင်းလာရတင်းသွားပြီเนาะအဓိကချက်ချက်ချာကြတယ်နေရာတွေဖြစ်တယ်ဒီတရားဟိုသာဖြစ်တည်လာလို့ရှင်တမလို့နေနဲ့စေရာစကူသွားပေါ်ခက်ခဲသွားတယ်ဒီလိုချက်ချာကြတယ်တရားကိုသွားပြီနဆယ်၄နာရီတော့မပြည့်သေးဘူးအကျန်ဘက်ဖွဲ့ရလာပြီးတိုက်ထားရတရားဒီလိုတိုက်ခါရတော့
ไม่ได้เลี้ยงในลาชูสัตว์ตัวนั้นเลยแหละแล้วตัวลูกแม่ตัวลูกเนาะที่อีนัยเดร่าเสี่ยมาเลยไปสิเดี๋ยวอีนัยเดร่ามาแต่งงานจริงอีนัยเดร่าพี่สิแข่งอะไรจริงอีนัยเดร่าพี่สิแข่งอะไรหมดอีนัยเดร่าพี่สิแข่งอะไรนัดกูเดร่าจะกูสิเดี๋ยวจะมาเมย์นี่ลูกสิอีนัยเดร่าทำดีอีนัยเดร่าจะกูพี่สิแข่งอะไรกูนัดเดร่าจะกูเดร่าจะกูพี่สิแข่งตัวยาเปลี่ยนบีเอ้เอ้อะคูกันเนาะโจโซเอเทียนเปียนเปียนเปียนจรวดแต่ช่วยแต่ช
เออจนว่าพี่แกได้กาลาจนโอเคกูสิเลยแต่ตําหลอกกาวอุจุนี่เนี่ยตําหลอกกาวอุจุอุจุอยู่นี่เนี่ยบ่ได้จนเราอ่ะเสียแล้วสิเนี่ยกุ๊กแกเนี่ยญาติอ่าตําหลอกกาวอุจุอภาวะสะเลดิเสบกองๆนี่ตั้วลงทับปุ่นนี่ถั่วละแกเองเออจนกูไรไอ้นี่อ่ะจนเราแค่นั้นมาจ๊อกสิปิจิกาฉိတ်มั้ยเลยจนเราเปล่าแกอ่ะสิเลยเออโอเคโอเคติมาดาเอลิเคก็ติมาตัดปุ๊กเลเทพี่ดอติมาดาติมาดาสหายเนี่ยเสร็จแล้วก็สิมาอ๋อบาไม่พี่อ่ะ
ตะนักกูตะนักกูปิสโตคาทุราได้ตะชั่วเป็ดปูปิจรเอามาตะหมอตาริอาปิเป็ดปูเราจะเอาเราจะเอาอะคันแน่มาเราจะเจ้าสิบีก็ฉိတ်ไปเปียบ่จังเราดาก็เอาสิมาเอาสิมาตะไม้หมดเป็ดปูนี่เปียจรเราก็ตะโบยังที่ปูนี่จิไปจรยังอาอาอาตัดตัวเลยบ่นี่เราก็ไอ้มาสิอ่ะดินายแห่งวนันนี่บ่นายแห่งวนันนี่อปาวนชาตออลออดีตะลงยงนี่ตาวนท้าส่องนี่แหละไอ้ปู่กูเนี่ยจะโฟนเนี่ยเสร็จตัวยาเลยโฟนเสร็จตัวยาตัวเนี่ยเลยตานี่มาล่ะเลย
ไอ้เจ้าจีลาชูยาวเด็กเฉยวะพี่ว่าพ่อยาหรอแต่ตอนนี้กูเลี้ยงมาแล้วมาไหนจะวันนี้เย็ดทำอะไรเย็ดได้กูแต่ตอนนี้กูเลี้ยงมาแล้วพี่ดูเรื่องเลี้ยงมาแล้วอะไรก็จะรู้แต่แกกูจะอายาจีนะกูก้าวเนี่ยเราเชี่ยวพี่ว่าไม่ส่วนแต่เมื่อก้าวที่กูโยกะลาชูกูตัวละก็สิก้าวสองแต่เมื่อก้าวสองนี่เนี่ยตัวละอุ้งสกาลีทุกคนเชี่ยที่มาฟูดูลาบีฟ้าพี่ว่าไม่ได้พี่ อาบารูลามาจะมารูยาลีพี่อาจ้าตัวเลยกูเนี่ยอะไรรู้จะมาอุ้งมาพี่ได้เนาะโดยเฉพาะไอ้เด็กแป๊บสูบอยู่จะมาเอาล้านเซนี่จะมาสูบอาบารูลามาจะมารูยาลีพี่อาจ้าตัวเลยไอ้ลูกพี่นี่เลยเจ้าบารีแลมาเลยมาราชินเลยจูการมีดาวเมมาเลยเจ้าบารีแลมาเลยมาราชินเลยจูการมีดาวเมมาเลยตาเวตาเวสามารถไปมาตาเพนน์กันก็รู้ Okay, okay. Tidak kalau tidak apa. Nok video bah, jangan tuh cakap no. Alamku, Yesus amnya jadi barai.